In this season of pandemic, we know that things are not as normal as it used to be. ကျွန်တော်တို့တဘောပေါက်မိမှာပါအခုဤကဲတော့ကပ်ဘေးကြုံရတဲ့ကာလကတော့ကျွန်တော်တို့လုံနေကြတိုင်းလုံးမရဘူးဆိုတာကိုတဘောပေါက်မှာဖြစ်တယ် But each one of us must know we are in the end days. တကယ်တမ်းကျတော့ကျွန်တော်တို့ကနောက်ဆုံးတော့နေ့ရက်ကာလမှာရှိနေတယ်ဆိုတာတဘောပေါက်ဖို့ဖြစ်တယ် And the prophecies of the word of God must be fulfilled. ဖခင်ရဲ့ prophet ပြုချက်တွေကလည်းပြည့်စုံဖို့ဖြစ်နေပါတယ် We are in a very exciting time period in the clock of God. တကယ်တမ်းကျတော့ဖခင်ရဲ့နာယီထဲမှာလက်တန်ထဲမှာကျွန်တော်တို့ကပါဝင်နေရခြင်းပြင်လေအင်မတန်ပဲစိတ်လှုပ်ရှားစရာကောင်းပါတယ် If you can read the Bible, I can quote you scriptures upon scriptures, and you can read it today's newspaper, and you can compare literally. We are in the last days. တကယ်တမ်းကျတော့ကျွန်တော်တို့ကနောက်ဆုံးသောကာလမှာရှိနေတယ်ဆိုတာကျွန်တော်ညှင်းလို့မရကျွန်တော်ကျမ်းစာအားဖြင့်တည်င်းတွေအားဖြင့်အားလုံးကတက်တည်ပြုနေတယ် Matthew chapter 24, မဿဲ24ထဲမှာကြည့်မယ် Mark chapter 13, မာကု73ထဲမှာကြည့်မယ်ဆိုရင်လည်းတွေ့ရမယ် Luke chapter 21, လူကာ21 1 Thessalonians chapter 4, တက်4 Ezekiel 38 and 39th chapter, နော်ယေဇကျေလ38 39 book of Revelation. ဗျာဒိတ် And now you can compare the newspaper. ပြီးရင်အဲ့ဒါတွေနဲ့အတူတကွကျွန်တော်တို့ကမ္ဘာရဲ့တည်င်းတွေကိုကျွန်တော်တို့ချိန်ထိုးကြည့်ရင်တဘောပေါက်နားလဲပါလိမ့် You will find that we are in the last of the last days. ဒါကြောင့်ကျွန်တော်တို့ကနောက်ဆုံးတော့နေ့ရက်ရဲ့နောက်ဆုံးတော့အချိန်မှာရှိနေတယ်ဆိုတာညှင်းလို့မရပါဘူး So we are in a very exciting time period. ဒါကြောင့်ကျွန်တော်တို့ကအင်မတန်ပဲစိတ်လှုပ်ရှားစရာကောင်းတဲ့အချိန်ကာလမှာရှင်သန်နေတဲ့သားသမီးတွေပါ We have to preach the gospel. ဒါကြောင့်ကျွန်တော်တို့ရဲ့အတ္တအထဲထဲမှာ We have to be- ဧဝံဂေလိသတင်းစကားကိုဝေငှဖို့အတွက်လဲ We have to win the lost. ဒါကြောင့်ကျွန်တော်တို့ဝေငှဖို့ဖြစ်ပါတယ် I was- ပြီးတော့ပျောက်ဆုံးနေတဲ့လူတွေကိုရယူဖို့အတွက်လဲဖြစ်ပါတယ် You know, when Emily was saying here, she was saying, 49 people are here, we close the door. ခုနပြောတဲ့အတိုင်းကျွန်တော်တို့90ပြည့်ရင်ပိတ်မယ်လို့ပြော49ယောက်ရှိနေပြီဖြစ်တော့ကြောင့်တကားပိတ်ပလိုက်ပြီ You know, thank God, not 50, because 50th person is our Lord Jesus Christ. So he's inside. ဆိုတော့90ဆိုတော့เนาะသခင်ယေရှုခရစ်တော်ကကျွန်တော်တို့နဲ့သူရှိတာဖြစ်တယ်တဲ့ဖျားကိုချီးမွမ်းတယ် Hallelujah. Amen. But you know, it's a privilege that we can come together and worship the Lord together. ဆိုတော့အတူတကွဖျားသခင်ကိုကျွန်တော်တို့ကိုးကွယ်ရတာကတကယ်ကိုပဲကောင်းကြီးမင်္ဂလာတစ်ပါးဖြစ်ပါတယ် Past 2 weeks, we were ministering in an Indian church, international. ဆိုတော့လွန်ခဲ့တဲ့2ပတ်တုန်းကဆိုကျွန်တော်တို့ကအိန္ဒိယလူမျိုးတွေထဲမှာသွားပြီးမှအစေခံရတယ် Some of you may not know that me and my wife, actually, we are missionaries from India to Singapore. တကယ်တမ်းကျကျွန်တော်နဲ့ကျွန်တော်ဇနီးတွေကအိန္ဒိယကနေထွက်လာတဲ့သာသနာပြုတွေဖြစ်ပါတယ် And we were doing the ministry among the Indians for many years. ဆိုတော့ကျွန်တော်တို့အနေနဲ့လည်းပဲအိန္ဒိယဒီလူတွေကြားထဲမှာအများကြီးသာသနာလုပ်ခွင့်ရခဲ့ပါတယ် Our heartbeat is that no Indian should be lost in Singapore. ဒါကြောင့်မို့သူတို့ရဲ့နှလုံးသားထဲမှာလည်းပဲစကုမှာရှိတဲ့သူတွေအားလုံးကလည်းပဲနော်သူတို့ရဲ့နှလုံးသားထဲမှာအကုန်လုံးသိရမယ် I used to go and work. I used to go and see people in the work sites. ပြင်သူအနေနဲ့လည်းပဲအလုပ်လုပ်တဲ့နေရာမှာလည်းပဲသွားတယ်သူကိုယ်တိုင်လည်းပဲအဲ့ဒီလူတွေကိုတွေ့တယ် I'll go and talk to them. ပြင်သူတို့တွေနဲ့စကားပြောတယ် I'll make friend with them. ပြင်သူတို့တွေကိုမိတ်ဆွေဖွဲ့တယ် By God's grace, I can speak 4 other languages of India. ဆိုတော့ဖျားရဲ့ကြီးစုတော်ကြောင့်တခြားဘာသာစကားဖြစ်တဲ့အိန္ဒိယဘာသာစကား၄မျိုးကိုသူတတ်တယ် So I will speak the language ပြီးတော့ကျွန်တော်အနေနဲ့စကားပြောတယ်သူတို့ရဲ့စကားအတိုင်း and I somehow make them friends with me. ဆိုတော့တချို့လူတွေနဲ့ကျွန်တော်အနေနဲ့မိတ်ဆွေဖြစ်ခွင့်ရတယ် I used to bring them to our home. ပြင်သူတို့တွေကိုမိသားစုကျွန်တော်အိမ်ထဲမှာခေါ်ပြီးမှမိတာဖွဲ့တယ် Weekends, I will never allow them to go. They have to be with me, and we will take them to a park, and we will cook the meals for them, and we will teach the word of God. ဆိုတော့သူတို့အနေနဲ့ခေါ်ယုံမကဘူးမိသားစုသူတို့တွေကချက်ကျွေးတယ်ပြင်သူတို့တွေကိုဟလာပန်းချန်တွေခေါ်သွားတယ်ပြင်နှုတ်ကပတ်တော်တွေပြောတယ် Today, after 30 years, ပြီးတော့30အခုကတော့ဒီနှစ်ဆိုရင်ကတော့အနှစ်30ကျော်လာပါပြီတဲ့ those people who are working here, they are now pastors back in India. ဟ
ကနှစ်30ကျော်တုန်းကသူ့အနေနဲ့ကြည့်ရှုခဲ့တဲ့လူတွေဟာတဲ့အခုအိန္ဒိယမှာဘာဖြစ်နေပြီလဲဆိုသင်အုပ်ဆရာတွေဖြစ်ကုန်ပြီ You are the lighthouse of Myanmar in Singapore. ဒါကြောင့်မို့အခုဒီမှာထိုင်နေတဲ့သားသမီးတယောက်ချင်းစီတိုင်းကျွန်တော်ပြောချင်ပါတယ်သင်ဟာတဲ့သခင်ရဲ့အလင်းအိမ်တွေဖြစ်တယ်ဆိုတာမမေ့ပါနဲ့ And you cannot remain the same. You need to expand. ဒါကြောင့်သင်ရဲ့အတ္တတာထဲမှာဒုံရင်းကဒုံရင်းအတိုင်းဖြစ်ဖို့အတွက်မဟုတ်ဘူး So today I'm going to share something that will help both in your walk with God and also how you can engage in bringing others to the kingdom. ဆိုတော့ဒီနေ့ကျွန်တော်အနေနဲ့ဘာကိုဝေငှချင်လဲဆိုသင်ရဲ့အတ္တတာအထဲမှာဖယားနဲ့ကျွန်တော်ဘယ်လိုမျိုးအသက်ရှင်မလဲပြီးတဲ့အခါမှာသူတို့ဘာတွေကိုဖယားရဲ့နိုင်ငံတော်ထဲမှာဘယ်လိုခေါ်ဆောင်မလဲဆိုတာဒီနေ့ကျွန်တော်ဝေငှချင်ပါတယ် Today the message will be a short message, ဒီနေ့ကတော့ကျွန်တော်အနေနဲ့နှုတ်ကပတ်တော်လေးကိုပြောချင်ပါတယ် but it will be straight to the point. ဒါပေမဲ့တဲ့ကိုသွားခြင်းတယ် Today's message is titled How to Reign in Life. ဘယ်လိုအတ္တတာ၌စိုးစံရမည်နည်း I'm going to read from the book of Romans chapter 5 and verse 17. ကျွန်တော်အနေနဲ့ကျမ်းစာဖတ်ခြင်းတယ်ရောမဩဝါဒစာခန်းကြီး9ပိုင်းငယ်7ခွန်ဖြစ်ပါတယ် Romans chapter 5 and verse 17. 7ခွန်ဖြစ်ပါတယ်9ခွန်ထိုမှတပါလူတစ်ယောက်ဒီပြစ်မှာတော့ကြောင့်တစ်ယောက်တော်သူအဖြစ်သေခြင်းတရားဒီအစိုးရ၏ဂျေဇုတော်ဤကြွယ်ဝခြင်းကို၎င်းဖြောင့်မတ်ရာတို့တွင်ပေးတော်မူခြင်းကို၎င်းခံရတော်သူတို့သည်တစ်ယောက်တော်သူတည်ဟုသောယေရှုခရစ်အဖြစ်အသက်ရှင်လျက်သာ၍စိုးစံရကြလသံ The word of God says, For if by one man's offense death reigned by one, much more they which receive abundance of grace and the gift of righteousness shall reign in life by one, Jesus Christ. ဆိုခုနကျွန်တော်ဖတ်တဲ့အတိုင်းပဲဖြစ်ပါတယ် So let's answer the question, how we can reign in life. ကဲခုနကျွန်တော်ဖတ်သွားတဲ့နှုတ်ကပတ်တော်မှာကြည့်ပြီးမှကျွန်တော်ကိုမေးဖို့ဖြစ်တယ် What? ကျွန်တော်ဘလို့ကိုယ့်ရဲ့အတ္တတာထဲမှာဘလို့စိုးစံရမလဲ In which area do we need to really reign? ကျွန်တော်ရဲ့အတ္တတာထဲမှာဘယ်ကဏ္ဍထဲမှာစိုးစံဖို့တကယ်လိုအပ်တယ်လဲ First, let me say what we need to reign over. ကဲရှေ့ဆိုကျွန်တော်ပြောချင်တာဘယ်ကဏ္ဍမှာကျွန်တော်တို့ကစိုးစံဖို့လိုတယ်လဲ I have seen the body of Christ is limping with the problem of sin. ကျွန်တော်အနေနဲ့ဘာကိုမြင်ရလဲဆိုတဲ့အခါကျတော့ခရစ်တော်ရဲ့ခန္ဓာကိုယ်ကနော်ယုံကြည်သူတွေရဲ့အတ္တတာအထဲမှာအပြစ်ကြောင့်မို့ဟာလာလွန်ဆွဲနေတဲ့ယုံကြည်သူတွေကိုမြင်နေရတယ် When we talk about sin, please don't misunderstand immediately like adultery, murder, and all those things. Those includes. ကျွန်တော်အနေနဲ့အပြစ်လို့ပြောတဲ့အခါမှာကျွန်တော်တခါတည်းပဲဘာကိုပဲသွားမပြေးမြင်စေခြင်းလဲဆိုလူတတ်တဲ့အရာတွေသူတို့ဘာတာမယားတွေကိုပြစ်မှားတာတွေအဲ့ဒါတွေကိုပဲသွားမမြင်စေခြင်းဘူးဒါလည်းပါပါတယ် People deal with sins like unforgiveness, hatred, animosity, ill feelings. ဆိုတော့အပြစ်လို့ပြောတဲ့အခါမှာဟာလာသူတို့ဘာတွေကိုခွင့်မလွတ်ခြင်းနော်ပြီးရင်နာကြည်ခြင်းသူတို့ဘာတွေကိုအမြင်ကတ်ခြင်းမဆိုင်အားလုံးပါတယ် Before we accepted our Lord Jesus Christ, ကျွန်တော်တို့ယေရှုခရစ်တော်ကိုလက်မခံခင်တုန်းကဆိုရင် actually sin was dominating our lives. အပြစ်ကလူတိုင်းအတ္တတာအထဲမှာကြီးစိုးနေပြီးသား Sin was controlling our life. အပြစ်ကလူတိုင်းကိုသူကထိန်းချုပ်နေပြီးသား Death was controlling our life. သေခြင်းကလည်းပဲကျွန်တော်တို့ကိုထိန်းချုပ်နေပြီးသား But when you got born again, ဒါပေမဲ့ကျွန်တော်တို့ကဒုတိယမွေးခြင်းကိုခံရပြီးတဲ့အခါကျတော့ when you gave your life to Jesus, သခင်ယေရှုခရစ်တော်ကိုကိုယ့်ရဲ့အသက်တာပေးအပ်လိုက်တဲ့အခါမှာ something supernaturally happened. တစုံတစ်ခုကအံ့ဩဖွယ်ရာပြောင်းလဲမှုကြီးဖြစ်လာတော့တယ် The Lord totally removed you from the law of sin and death. တကယ်တမ်းကျတော့အဲ့ဒီအချိန်ကာလကဘာဖြစ်သွားတယ်လဲဆိုရင်ဖယားသခင်ကအပြစ်တရားဤကျင့်ခြင်းတရားသေ
တေခြင်းတရားကနေပြီးမှကျွန်တော်တို့ကိုဖယ်ရှားပြစ်လိုက်တော့တယ် Basically, the Lord removed you from the kingdom of darkness into the kingdom of light, his dear son. တကယ်တမ်းကျတော့ကျွန်တော်တို့ကိုမောင်မိုက်တကိုးကနေပြီးမှအလင်းနိုင်ငံတော်ထဲမှာဖခင်ကပို့ဆောင်လိုက်တာဖြစ်ပါတယ် Totally, you were removed from the law of sin and death into the law of our Lord Jesus Christ. တကယ်တမ်းကျတော့အပြစ်တရားရဲ့တည်ခြင်းကနေကျွန်တော်တို့ကိုရွေးနှုတ်ပြီးမှသခင်ရဲ့ချစ်တဲ့ယေရှုခရစ်တော်ရဲ့တရားအောက်မှာကျွန်တော်တို့ကိုထည့်ပေးလိုက်တာဖြစ်ပါတယ် That means to say, you are removed from the life of bondage of sin and the life of bondage of death into the life of resurrection of our Lord Jesus Christ. ဘာကိုပြောနေတာလဲဆိုတဲ့အခါကျွန်တော်တို့ရဲ့အသက်တာအထဲထဲမှာကျွန်တော်တို့ကိုဆွဲချီထားတဲ့ချီနှောင်ခြင်းကျွန်တော်တို့ကိုဟာလာတေခြင်းတရားကနေဖခင်ကရွေးနှုတ်ပြီးမှသခင်ရဲ့အသက်ရှင်ခြင်းတေခြင်းကနေရှင်ပြန်ထမြောက်တဲ့အသက်အလင်းထဲမှာကျွန်တော်တို့ကိုဖခင်ကထည့်ပေးတာဖြစ်ပါတယ် This is not going to happen, but this has already happened to you. အခုပြောခဲ့တဲ့ဒီအချက်ကဖြစ်လာမှာမဟုတ်ဘူးနော်ဖြစ်ပြီးသားဖြစ်ပါတယ် That is why reading the book of Romans chapter 5 verse 17 to 21, I want you to read in the home. ဒါကြောင့်မို့ကျွန်တော်အနေနဲ့ဒီရောမဩရာစာခန်းကြီးကစခွန်ကနေ27တိကိုအိမ်မှာတည်တည်ချာချာလေးဖတ်စီခြင်းပါတယ် Although the Lord has given you the law of Christ Jesus, which is victorious, still sometimes Christians are having struggle with sinful life, struggle with death. ကျွန်တော်တို့ကအခုယုံကြည်သူတွေကခရစ်တော်ရဲ့တရားအောက်မှာရှိတော်ညာလဲပဲကျွန်တော်တို့ကခုနပြောတဲ့အပြစ်တရားအောက်မှာကျွန်တော်တို့ကလွန်ဆွဲနေတော့ရှိနေတတ်တယ် There are possibly two reasons I can show you from the scripture. အဲ့လိုဖြစ်ရတဲ့အကြောင်းရင်းကဖြစ်နိုင်ခြေနှစ်ခုကိုနှုတ်ကပတ်တော်အဖြစ်ကျွန်တော်ပြောချင်ပါတယ် There are few reasons, but the main two reasons, let me show you. ဖြစ်နိုင်ခြေအများကြီးရှိကြတဲ့ကအဓိကနှစ်ချက်ကိုပြောချင်တယ် If you read the book of Hosea, chapter 4 and verse 6, ဟောရှေလေးပိုင်းငယ်6ဟောရှေကိုပြောတာဖြစ်ပါတယ် the word of God says, My people are destroyed for lack of knowledge. You have rejected knowledge, so I am going to reject your children as well. ငါလူတို့ဒီပညာနေတော့ကြောင့်ဆုံးရှုံးကြ၏သင်ဒီပညာကိုပယ်တော့ကြောင့်ငါယေဘရဟိအဖြစ်တို့မရောက်စေခြင်းကသင်ကိုငါပယ်မည်သင်ဤဘုရားသခင်တရားကိုသင်မေ့လျော့တော့ကြောင့်သင်ဤတာသမီတို့ကိုငါမေ့လျော့မည် There are two possible reasons. နှစ်ချက်ဖြစ်နိုင်ခြေရှိပါတယ် Number one, lack of knowledge. နှုတ်ကပတ်တော်ထဲမှာဗာပြောလဲဆိုရင်ပညာနေတော့ကြောင့် Number two, rejecting the knowledge. ဒုတိယတစ်ချက်ကတော့ဖခင်ရဲ့ပညာကိုပယ်တော့ကြောင့်ဒီနှစ်ချက်ဖြစ်ပါတယ် Knowledge means knowing God's word. ပညာတရားဆိုတာကဖခင်ကိုသိကျွမ်းခြင်းကိုပြောခြင်းဖြစ်ပါတယ် So knowing means knowing the word of God. သိကျွမ်းတဲ့ပညာကိုသိကျွမ်းတယ်ဆိုတာကတကယ်တမ်းကျဖခင်ကိုသိကျွမ်းခြင်းကိုဆိုလိုခြင်းဖြစ်တယ် So receiving knowledge means receiving the word of God. ခုနဒါကြောင့်မို့ပညာကိုကျွန်တော်တို့ကရယူတယ်ဆိုတာကတကယ်ပညာတရားရဲ့အချုပ်အခြာဖြစ်တဲ့ဖခင်ကိုကျွန်တော်တို့ရယူနေခြင်းဖြစ်ပါတယ် So if you do not know the word, or if you reject the word of God, then you are at disadvantage. ဒါကြောင့်ကျွန်တော်တို့ရဲ့တသက်မှာပညာကိုကျွန်တော်တို့ကမသိလို့ဖြစ်နိုင်တယ်နောက်တစ်ချက်အဲ့ဒီပညာကိုကျွန်တော်တို့ကပယ်ထားလို့ဖြစ်နိုင်တယ် reject ဆိုတာညှင်းပယ်လို့ဖြစ်နိုင်တယ် So this Romans chapter 5 verse 17 is not going to happen, but it has already happened in your life if you are a born again believer. ဒါကြောင့်ခုနကျွန်တော်တို့ဖတ်သွားတဲ့ရောမ9ခွန်ကဖြစ်လာမှာမဟုတ်ဘူးเนาะတကယ်ယုံကြည်သူရဲ့အသက်တာအထက်မှာဖြစ်နေတဲ့အသက်တာကိုပြောနေခြင်းဖြစ်ပါတယ် This particular verse talks about two individuals.
ဒါကြောင့်အဲ့ဒီထဲမှာအဓိကနှစ်ချက်ကိုပြောထားတယ် It is talking about Adam's disobedience. အဲ့ဒီထဲမှာအာဒံရဲ့နားမထောင်ခြင်းကိုပြောထားတယ် It is also talking about our Lord Jesus' obedience. နောက်တစ်ချက်ကကျွန်တော်တို့ရဲ့သခင်ယေရှုခရစ်တော်ကအဖရဲ့စကားကိုနားထောင်ခြင်းကိုလည်းပြောထားတယ် When Adam disobeyed, အာဒံနားမထောင်ခြင်းအပြင်တဲ့ it affected the whole human race. လူသားတစ်ထုလုံးကိုထိရောက်စေတယ် When Adam sinned, not only he died, but the entire human race came into this earth with death. အာဒံပြစ်မှားခြင်းကြောင့်သူတယောက်တည်းသေတာမဟုတ်သူကနေဆင်းသက်တာတဲ့လူမျိုးတစ်ထုလုံးကလည်းပဲသေခြင်းထဲမှာဏီကုံချုပ်ရတယ် Adam's disobedience, Adam's sin costed Adam's life. အာဒံရဲ့ပြစ်မှားခြင်းကြောင့်သူ့ရဲ့အသက်တာထဲမှာအဲ့ဒီအပြစ်ရဲ့ဆိုးကျိုးတက်ရောက်တယ် You may ask me a question. Well, Adam sinned against God, but why would God punish me? တဲ့အနေနဲ့ကျွန်တော်ကိုမေးခွန်းမေးနိုင်တယ်အာဒံပြစ်မှားတာနဲ့ငါအပေါ်မှာအပြစ်ရောက်တာဘာဆိုင်တော့ The Word of God says, through one man, sin came into the world and death by sin. ဒါကြောင့်နှုတ်ကပတ်တော်ဘာပြောလဲဆိုတယောက်တော်သူပြစ်မှားတော့ကြောင့်လေသေခြင်းတရားကအဆိုးရတယ် That's right. How can one man's sin affect the entire human race? There is a question. ဒါကြောင့်တယောက်တော်သူပြစ်မှားတော့ကြောင့်ဘာကြောင့်မို့တလောကလုံးဆဲမှာအဲ့ဒီပြစ်မှားခြင်းရဲ့ဒဏ်တယောက်မှုကိုခံစားရတာလေမေးဖို့ရှိတယ် In the Garden of Eden, God commanded Adam not to eat the fruit of the tree. ဖခင်ရဲ့နှုတ်ကပတ်တော်ထဲမှာကြီးတဲ့အခါမှာအေဒင်ဥယျာဉ်ထဲမှာဖခင်ပြောပြီးပြီဟာလားကောင်းမကောင်းသိကျွမ်းရအပင်ရဲ့အတီးကိုမစားနဲ့လို့အာဒံကိုပြောထားပြီးတာဖြစ်တယ် But we all know that Adam disobeyed. ကျွန်တော်တို့အားလုံးသဘောပေါက်တယ်အာဒံအနေနဲ့နားမထောင်ခဲ့ဘူး But Adam's disobedience affected every one of us. အာဒံရဲ့နားမထောင်ခြင်းကကျွန်တော်တို့အားလုံးထဲမှာတက်ရောက်ခြင်းခံစားရပါတယ် It's a big question. How come I did not disobey like Adam? How come now I am punished? ကျွန်တော်တို့အနေနဲ့မေးခွန်းတွေလည်းအများကြီးမေးဖို့လည်းဖြစ်ပါတယ်ရှိပါတယ်ငါအနေနဲ့လည်းမဟုတ်ပဲနဲ့အာဒံပြစ်မှားခြင်းကြောင့်ငါဘာကြောင့်ခံစားရတာလဲအများကြီးမေးခွန်းမေးဖို့ဖြစ်တယ် The Word of God says all those people after Adam were also affected by Adam's disobedience. ဒါကြောင့်မို့နှုတ်ကပတ်တော်ဘာပြောလဲဆိုတဲ့အခါမှာအာဒံရဲ့နားမထောင်ခြင်းကြောင့်မို့သူ့စီကနေဆင်းသက်တဲ့လူတွေအားလုံးကအဲ့ဒီအကျိုးဆက်ကိုခံစားရတာဖြစ်တယ် You know, psalmists say in Psalms 51, my mother brought me in sin, or my mother conceived me in sin into this world. ဆိုတော့ဒါကြောင့်မို့ဆာလံ51ထဲမှာလည်းဘာပြောလဲဆိုတော့အမိ1 byte ထဲမှာတဲ့ပရိတ္တတွေယူစဉ်ပင်အပြစ်ဆွဲပြီးမှကျွန်တော်ကပါလာတာဤလောကကြီးကို So, when we talk about Adam's sin that affected the whole human race, you and I can say that is not fair. တဲ့အနေနဲ့ပြောကောင်းပြောလိမ့်မယ်အာဒံရဲ့ပြစ်မှားခြင်းကြောင့်ကျွန်တော်တို့အားလုံးကခံစားရတာကတရားမမျှတဘူးလို့ပြောကောင်းပြောလိမ့်မယ် Adam's disobedience not only affected Adam, but also affected you and me. အာဒံရဲ့နားမထောင်ခြင်းကြောင့်သူ့ထဲမှာပဲခံစားရတာမဟုတ်ပဲနဲ့သင်နဲ့ကျွန်တော်လည်းပဲအတလုတ်ခံစားနေရတာ Now I want you to read Romans chapter 5 and verse 19. အခုကျွန်တော်အနေနဲ့ရောမ9:19ကိုဖတ်စီခြင်းတယ် The Word of God says, for as by one man's disobedience many were made sinners, so by the obedience of one shall many be made righteous. ကျောင်းမူကားတယောက်တော်သူဒီနားမထောင်သောအဖြစ်လူများတို့ဒီအပြစ်ရောက်တည်နေတူတယောက်တော်သူနားထောင်သောအဖြစ်လူများတို့ဒီဖြောင့်မတ်ရာတို့ရောက်ရကြ၏ The Word of God very clearly says, Adam disobeyed, but our Lord Jesus obeyed. နှုတ်ကပတ်တော်ကတိတ်ရှင်းပါတယ်အာဒံနားမထောင်ခဲ့ဘူးဒါပေမဲ့ကျွန်တော်တို့ရဲ့သခင်ယေရှုခရစ်တော်ကနားထောင်ခဲ့တယ် When Adam disobeyed,
the entire human race came under sin and death. အာရန်တယောက်နားမထောင်ခြင်းကြောင့်မို့သူကနေဆင်းသက်လာတဲ့လူမျိုးအလုံးကသေခြင်းအမင်္ဂလာထဲမှာခံစားရတယ် Adam's sin affected the whole human race. အာဒံရဲ့ပြစ်မှားခြင်းကြောင့်လူမျိုးတစ်တုလုံးထဲမှာတက်ရောက်ခြင်းခံစားရတယ် But we see here Jesus perfectly obeyed. ဒီမှာအခုကျွန်တော်တို့ဘာတွေ့ရလဲဆိုသခင်ယေရှုခရစ်တော်ကအဖရဲ့စကားကိုလုံးဝနားထောင်တယ်ဆိုတာမြင်ရတယ် Your obedience and my obedience will always fall short. တကယ်တမ်းကျတော့သင်ရဲ့ကောင်းကင်အဖကိုနားထောင်ခြင်းနဲ့ကျွန်တော်ရဲ့ကောင်းကင်အဖကိုနားထောင်ကြအမြဲတမ်းစံချိန်မမီဘူး In the Bible, we talk about we have 10 great commandments. ကျွန်တော်တို့ကျမ်းစာထဲမှာပညတ်တော်10ပါးကိုကျွန်တော်တို့မြင်ပြီးသားဖြစ်တယ် Actually, in the Old Testament, we have 613 commandments. တကယ်တမ်းကျတော့ဗြိဉ္ဉ်တရားဟောင်းနော်ဓမ္မဟောင်းမှာဆိုရင်သူတို့ရဲ့ပညတ်တရားက613ချက်ရှိတယ်613ပါရှိတယ် In the book of James, it says, if you keep all the commandments and you break one, you are guilty of all. ဒါကြောင့်မို့ရှင်ယာကုပ်ကဘာပြောလဲဆိုတဲ့အခါမှာအားလုံးကိုကျွန်တော်တို့ကျင့်နိုင်အောင်တော့တစုံတစ်ခုတော့ပညတ်ကိုချိုးပေါက်ရင်အကုန်ကျိုးပြီးသားဖြစ်တယ် That means if you keep 612 commandments and you miss one, you are guilty of all 613. အတိတ်ပဲကဘာလဲဆိုရင်632ပါးကိုကျွန်တော်တို့ကကျင့်နိုင်တယ်ထောင်းတော့တစ်ချက်ကိုပဲကျွန်တော်တို့မှားပြီးဆိုရင်အကုန်လုံးကိုကျိုးရရောက်တယ် There is no one perfect to keep all the laws. Impossible. ဘသူကမှဖျားထားတဲ့ပညတ်အားလုံးကိုမစောင့်နိုင်ဘူးဆိုတာနော်သိပြီးသားဖြစ်တယ်လုံးဝမဖြစ်နိုင်တဲ့ကိစ္စဖြစ်ပါတယ် So your obedience and my obedience will not measure up. ဒါကြောင့်မို့သင်နဲ့ကျွန်တော်ရဲ့ဖျားစကားကိုနားထောင်ခြင်းကတော့ဖျားရှိမောက်မှာစံချိန်မမီ That is why Jesus came into this world. ဒါကြောင့်မို့သခင်ယေရှုခရစ်တော်ကဤလောကကိုကြွဆင်းလာရတာဖြစ်တယ် He perfectly obeyed every commandment. သခင်ယေရှုခရစ်တော်တပါးတည်းကပဲအားလုံးကိုစောင့်ထိန်တာဖြစ်ပါတယ် You know, when he came to the scene where he needs to be crucified, he was placed before Pilate. သူဟာနော်အပြစ်တွေအတွက်အသေးခံတဲ့အခါမှာတေခံမှုအခါမှာဘုဒ္ဓရှိမှာပိလတ်မင်းရှိမှာသူကတရားစင်ခြင်းခံရတယ် Now, Pilate has the authority to put Jesus on the cross. ပိလတ်မင်းဆိုတာကယေရှုခရစ်တော်ကိုလက်ဝါးကတော်မှာတင်ပိုင်ခွင့်ရှိတယ် So there was a discussion between Jesus and Pilate before Pilate handed Jesus to crucify. ဆိုတော့အဲ့ဒီအချိန်မှာကဆွေးနွေးမှုတွေရှိတယ်သခင်ယေရှုကိုကားစင်တင်တင်မတင်တင် Do you know what Pilate said about Jesus? တင်တရလားတဲ့ပိလတ်မင်းဘာပြောတယ်လဲတရားစီရင်တဲ့အချိန်မှာ Not one time, not two times. He said 3 times, I don't find anything wrong in Jesus. သခင်ယေရှုတရားစီရင်တဲ့အခါမှာပိလတ်မင်းရဲ့နှုတ်ကနေတစ်ချိန်မဟုတ်ဘူးနှစ်ချိန်မဟုတ်ဘူးတဲ့သုံးချိန်တိုင်တဲ့ဒီတူနိုင်အပြစ်မရှိဘူး When Jesus was walking on the earth, he asked the people, can you find sin in my life? သခင်ယေရှုအသက်ရှင်တုန်းကလူတွေကြားထဲမှာသူ့ရဲ့အသက်တာထဲမှာအပြစ်ရှာလို့တွေ့လား John the Baptist says, when he saw Jesus coming to him for baptism, here is the Lamb of God who takes away the sin of the whole world. ဗတ္တိဇံဆရာယောဟန်ကဘာပြောတယ်လဲဆိုသခင်ကိုမြင်တဲ့အခါမှာဤလောကရဲ့အပြစ်ကိုဆောင်ယူသွားတဲ့တိုးတငယ်လို့ပြောတာဖြစ်ပါတယ် Jesus is our ultimate sacrifice, and Jesus' obedience is what we need. သခင်ယေရှုခရစ်တော်ကပဲကျွန်တော်တို့ရဲ့ကုံလွန်ကြွယ်ဝတဲ့ရစ်ဖြစ်ရုံမကဘူးသူ့ရဲ့နားထောင်ခြင်းကကျွန်တော်တို့အတွက်လုံလောက်တာဖြစ်တယ် But here we have the good news. ဒီနေ့ကျွန်တော်တို့အတွက်သတင်းကောင်းက God was willing, ဖခင်ကအလိုရှိတယ် Jesus was obeying, သခင်ယေရှုက
နားထောင်တယ် Holy Spirit was willing to put a seal on you. ပြီးရင်တန်ရှင်တော်ဝိညာဉ်တော်ကတစိတ်ခတ်တယ် God was willing to sacrifice his son. အဖကသူ့သားတော်ကိုရစ်ပူဇော်ဖို့ရန်အတွက်ဆန္ဒရှိတယ် Jesus was willing to go to the cross. သခင်ယေရှုကကားရဲပေါ်တက်ဖို့ရန်အတွက်ဆန္ဒရှိတယ် Holy Spirit was willing to protect you and me, putting a seal on you. တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့ကိုတစိတ်ခတ်ရုံမကောက်ခွဲကာပေးနေတယ် Thank God for Jesus' obedience. သခင်ယေရှုခရစ်တော်ရဲ့နားထောင်ခြင်းအတွက်ဖခင်ကိုချီးမွမ်းပါတယ် Now you must understand what Jesus' obedience did to you and me. ဒါကြောင့်သခင်ယေရှုခရစ်တော်ရဲ့နားထောင်ခြင်းကသင်နဲ့ကျွန်တော်တို့ဘာအကျိုးရှိတယ်လဲဆိုသဘောပေါက်ဖို့ရည်ကြီးတယ် I told you, Adam's disobedience costed the whole human race. We all were made sinners. အာဒံရဲ့နားမထောင်ခြင်းကြောင့်တလောကလုံးကိုနစ်နာထိခိုက်စေခဲ့တယ် But the word of God says, Jesus' obedience over you and me, because he obeyed perfectly. Now, Jesus has forgiven many sins that we commit. ဒါကြောင့်သခင်ယေရှုကအဖရဲ့စကားကိုနားထောင်ခဲ့တော့ကြောင့်ကျွန်တော်တို့ရဲ့အပြစ်အားလုံးကိုသူကခွင့်လွှတ်ပေးတယ် One man's sin affected the whole human race. တယောက်တော်သူပြစ်မှားခြင်းကြောင့်လူသားတစ်မျိုးလုံးကိုတက်ရောက်စေခဲ့တယ် Jesus' one man's obedience, literally the whole world come before Jesus forgiven. တယောက်တော်သူသခင်ယေရှုနားထောင်ခြင်းအပြင်တလောကလုံးကပြန်လည်ပြီးမှခွင့်လွှတ်ခြင်းခံရတယ် Jesus, by his obedience, already brought such a justification on the whole world actually. သခင်ယေရှုခရစ်တော်ရဲ့နားထောင်ခြင်းကြောင့်ကျွန်တော်တို့ကဖြောင့်မတ်ရာတို့ခံစားရတာဖြစ်တယ် The word of God says, for God so loved the world that he gave his only begotten son, that whosoever believeth in him shall not perish, but have everlasting life. ဒါကြောင့်နှုတ်ကပတ်တော်ထဲမှာဗာပြောလဲဆိုဖယားသခင်ရဲ့သားတော်ကိုယုံကြည်တော်သူပေါင်းတို့သည်ပျက်စီးခြင်းတို့မရောက်ထောင်ရအသက်ကိုရစေခြင်းကဖယားသခင်သည်မိမိ၌တပါးတည်တော်သားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတော်ကိုချစ်တော်မူ၏ And the word of God continues to say, Jesus came into this world not to judge or condemn the world, but through him the world may be saved. ဒါကြောင့်နှုတ်ကပတ်တော်လည်းဗာပြောလဲဆိုရင်သခင်ယေရှုဤလောကကိုကြွလာတာကကျွန်တော်တို့ကိုပြစ်တင်ဆုံးမဖို့မဟုတ်ဘဲနဲ့တဲ့ယေရှုခရစ်တော်အဖြစ်ကယ်လွတ်ခြင်းခံစားဖို့အတွက်ဖြစ်တယ် So that means to say, now the whole world stands before God actually judged. တကယ်တမ်းကျတော့အဲ့ဒီအတိတ်ပဲကဘာကိုပုံဆောင်လဲဆိုရင်တလောကလုံးကသခင်ယေရှုခရစ်တော်အဖြစ်ဖြောင့်မတ်ရာတို့ရောက်ပြီ That is why the period in which we are living is very exciting. ဒါကြောင့်ကျွန်တော်တို့အခုရှင်နေတဲ့အချိန်ကအင်မတန်ပဲစိတ်လှုပ်ရှားစရာကောင်းတာဖြစ်ပါတယ် God is not counting the people's sins against them. ဒါကြောင့်မို့ဖခင်ကအခုလူတွေကပြစ်မှားတာကိုကျွန်တော်တို့ရဲ့ဥစ္စာကိုအခုကဖခင်သခင်ကမမှတ်တော့ The reason is because God already punished Jesus on that cross. အကြောင်းရင်းကတော့သခင်ယေရှုအပေါ်မှာအဖကကျွန်တော်တို့ရဲ့မာယွင်းခြင်းကိုသူကစိတ်ရင်လိုက်တော့ကြောင့်ပဲဖြစ်ပါတယ် Today you cannot be condemned, you cannot be you cannot be brought to you cannot be judged or nor be condemned today because Jesus was justified and condemned on the cross. ဒါကြောင့်သခင်ယေရှုခရစ်တော်ရဲ့ကားတဲ့ပေါ်မှာကျွန်တော်တို့ရဲ့ပြစ်တင်ခြင်းဆွဆွဲခြင်းအားလုံးကိုစီရင်ခြင်းကိုခံခဲ့ပြီးတော့ကြောင့်ကျွန်တော်တို့ကယေရှုခရစ်တော်အဖြစ်ဒီနေ့ပြစ်တင်ခြင်းဆွဆွဲခြင်းကနေကျွန်တော်တို့ကိုလွတ်မြောက်စေတာ Today we can enjoy because we are born again and we are washed by the precious blood of the Lamb, and today we can stand before God justified. ဒါကြောင့်ကျွန်တော်တို့အနေနဲ့ဝမ်းမြောက်စွာနဲ့ကျွန်တော်တို့ရှင်သန်လို့ရတယ်။ဘာကြောင့်မို့လဲဆိုသခင်ယေရှုခရစ်တော်ရဲ့ဖြောင့်မတ်ခြင်းထဲမှာကျွန်တော်တို့ကိုဖြောင့်မတ်စေတော့ကြောင်းဖြစ်တယ် Today we can stand before God as a church
already judged, justified as if we have never sinned at all. ဒါကြောင့်မို့အဖရဲ့ရှေ့မှောက်မှာကျွန်တော်တို့ကယင်ကိုမမမတ်ပြီးမှအဖရဲ့ရှေ့မှောက်မှာရှောက်မတော်သူအနေနဲ့အသက်ရှင်လို့ရပါပြီ Today, when God sees you, He sees you in Jesus Christ. ဒါကြောင့်မို့ဒီနေ့ကောင်းကင်အဖကကျွန်တော်တို့ကိုမြင်တဲ့အခါမှာဘယ်လိုမြင်လဲဆိုခရစ်တော်အထဲမှာကျွန်တော်ကိုမြင်တာဖြစ်တယ် So, Jesus' obedience is now put on your account as if you obeyed. ဒါကြောင့်မို့ခရစ်တော်ရဲ့နားထောင်ခြင်းကကျွန်တော်ရဲ့နားထောင်ခြင်းဖြစ်လာတာ Jesus' obedience is put to your account. ခရစ်တော်ရဲ့နားထောင်ခြင်းကကျွန်တော်အတွက်ဖခင်ကကျေးဇူးပြုတာ Jesus' righteousness has been imputed on you as if you are the righteousness of God. ဒါကြောင့်ခရစ်တော်ရဲ့ဖြောင့်မတ်ခြင်းကျွန်တော်တို့ရဲ့အသက်တာအထဲမှာခံစားစေတာဖြစ်တယ် Just as the one man's disobedience put sin on all the people, Jesus' obedience has put righteousness on every one of us. ဒါကြောင့်တယောက်တော်သူပြစ်မှားခြင်းကြောင့်တလောကလုံးခံစားရရုံမကဘူးယေရှုခရစ်တော်ရဲ့နားတော်ခြင်းကြောင့်မို့တလောကလုံးလည်းပဲဖျားပေးတဲ့ဖြောင့်မတ်ခြင်းကောင်းကြီးမင်္ဂလာကို Shall we give glory to the Lord by lifting up our hands? အာမင်ဖျားရှင်ကိုရောကိုယေရှု It is not your obedience, it is His obedience. ဒါကြောင့်ကျွန်တော်ရဲ့နားထောင်ခြင်းမဟုတ်ဘဲနဲ့ခရစ်တော်ရဲ့နားထောင်ခြင်းဖြစ်ပါတယ် It is His obedience. ခရစ်တော်ရဲ့နားထောင်ခြင်း It is His sacrifice. ယေရှုခရစ်တော်ရဲ့ It is His အသေးခံ blood. ခြင်းကြောင့်ဖြစ်တယ် It is ယေ His ရှုခရစ် blood. တော်ရဲ့အသွေးတော်ကြောင့်ဖြစ်တယ် This is a great, wonderful news. ဒါကြောင့်ဒီအရာကကျွန်တော်တို့အတွက်ကြီးမားတဲ့သတင်းစကားဖြစ်ပါတယ် But there is a greater news. ဒါပေမဲ့ဒီထက်ကြီးတဲ့သတင်းစကားက You know what is the greater news? အဲ့ဒါဘာလဲသိလား Jesus actually died not just for you, but for the whole world. သင်တယောက်တည်းအတွက်သခင်ယေရှုအသေးခံတာမဟုတ်ဘဲနဲ့တလောကလုံးအတွက်အသေးခံတာဖြစ်ပါတယ် That means any of your relatives who are not yet born again, Jesus' blood also speaks for them. အတိတ်ပဲကဘာလဲဆိုရင်သင်ရဲ့မိသားစုထဲမှာဖခင်ကိုမသိသေးတဲ့သူတွေအတွက်လည်းသခင်ရဲ့အသွေးတော်သခင်ရဲ့အသေးခံခြင်းကသူတို့အတွက်လည်းပါတာဖြစ်တယ် The difference between you and them is only one. ဒါကြောင့်ကျွန်တော်တို့နဲ့သူတို့ရဲ့အသက်တာမှာကွာခြားတာကတစ်ခုပဲရှိတယ် Do you know what's the difference? ကွာခြားချက်ကဘာလဲ When somebody preached the gospel, you embraced it, you accepted it, now you are a born again believer. တယောက်တော်သူကယေရှုခရစ်တော်ရဲ့တည်င်းကောင်းကိုဝေငှတဲ့အခါမှာကြားတဲ့သူတွေကလက်ခံတယ်ကြိုးဆိုတဲ့အခါကျတော့ကျွန်တော်တို့ကယုံကြည်သူဖခင်ရဲ့သားသမီးတွေဖြစ်သွားတာဖြစ်တယ် But somebody needs to go out and tell those people, you know, your sins are also forgiven. ဆိုတော့ကျွန်တော်တို့ရဲ့အသက်တာအထည်ထဲမှာလည်းပဲကျွန်တော်တို့ခံစားရတဲ့အတိုင်းအပြင်ထွက်ပြီးမှတည့်ရဲ့အပြစ်ကိုလည်းပဲဖခင်တကယ်ခွင့်လွတ်တယ်ဆိုပြီးကျွန်တော်တို့အနေနဲ့ထွက်ပြီးမှပြောဖို့လိုပါတယ် Do you know the people of the world? There are so many people whose heart is good because they want to follow, they want to obey, they want to fulfill all the commandments, but they fail all the time, just like you and me. ဆိုတော့တချို့လူတွေရဲ့နှလုံးသားတော်တော်ကောင်းပါတယ်ဟာလာသူတို့တွေနားတော့ခြင်းနဲ့လိုက်လျှောက်ခြင်းနဲ့ဝန်ခံခြင်းနဲ့တပိမဲ့အမြဲတမ်းပြုတ်ကြတယ်ကျွန်တော်တို့လိုပါပဲ You go and ask the people of the world, they do not really want to sin, but they will say, I don't know, I keep on sinning. တဲ့အနေနဲ့သူတို့မေးကြည့်ပါသူတို့တွေမင်းတို့အပြစ်လုပ်ရတာတကယ်ကိုအမြဲတမ်းလုပ်ခြင်းရလားသူတို့ပြောလိမ့်မယ်မလုပ်ခြင်းပါတပိမဲ့ဘာကြောင့်မို့လုံမိရတာငါမသိဘူးငါနားမလဲဘူးလို့ပြောလိမ့်မယ် They cannot reign in life, but you can reign in life, I can reign in life because of Jesus. ဒါကြောင့်မို့သူတို့ရဲ့အသက်တာအထဲထဲမှာကနော်သူတို့ရဲ့အသက်တာမှာသူတို့တွေစိုးစံလို့မရဒါပေမဲ့ကျွန်တော်တို့ရဲ့အသက်တာထဲမှာတော့သခင်ယေရှုခရစ်တော်အဖြစ်အသက်တာထဲမှာကျွန်တော်တို့စိုးစံလို့ရပြန်တယ် We are able to reign in life because we are coming under the grace of our Lord Jesus ဒါကြောင့် Christ. ကျွန်တော်တို့ကမိမိရဲ့အသက်တာထဲမှာစိုးစံနိုင်ရတဲ့အခွင့်ကတော့သခင်ယေရှုခရစ်တော်ရဲ့ဂျေဇုတော်အောက်မှာဝန်ခံရောက်ရှိတော်ကြောင့်ပဲဖြစ်ပါတယ် The word of God says we come under abundance of grace. ဒါကြောင့်နှုတ်ကပတ်တော်ဘာပြောလဲဆိုတော့
ဂျေဇုတော်ရဲ့ကြွယ်ဝခြင်းလို့ပြောပါတယ် And it says also, we are given the gift of righteousness. ဒါကြောင့်နှုတ်ကပတ်တော်လည်းဘာပြောသလဲဆိုတဲ့အခါမှာဖြောင့်မတ်ခြင်းစုဂျေဇု By coming under the superabundance of grace and gift of righteousness, you can reign, I can reign today. ဒါကြောင့်မို့ကျွန်တော်တို့ကအဲ့ဒီဂျေဇုတော်ရဲ့ကြွယ်ဝခြင်းအောက်မှာရှိနေတဲ့တာသမီတွေကသင်နဲ့ကျွန်တော်ရဲ့အတ္တအထဲထဲမှာစိုးစံလို့ရတာဖြစ်ပါတယ် God wants the entire human race to know this. ဒါကြောင့်မို့တလောကလုံးကဒီနှုတ်ကပတ်တော်ကိုသိဖို့ရန်အတွက်ဖခင်အလိုရှိတာဖြစ်ပါတယ် God doesn't want anyone to go to hell. ဒါကြောင့်ဘသူကမှဖခင်တခင်ကအပင်ငရဲလာဖို့အလိုမရှိပါဘူး That is why it is your responsibility, it is my responsibility. We are the ambassadors of Christ. ဒါကြောင့်ကျွန်တော်တို့ရဲ့အတ္တအထဲမှာသင်နဲ့ကျွန်တော်ကိုခရစ်တော်ရဲ့တန်တမန်အနေနဲ့ခေါ်ထားတာကသင်နဲ့ကျွန်တော်ဟာထိုတခင်ရဲ့အမှုဆောင်ဖို့ရန်အတွက်ခေါ်ထားခြင်းဖြစ်ပါတယ် I told you, your obedience, my obedience cannot measure up. ခုနကျွန်တော်ပြောခဲ့ပြီးပြီသင်ရဲ့နားထောင်ခြင်းနဲ့ကျွန်တော်ရဲ့နားထောင်ခြင်းဖယားရှိမောက်မှာစံချိန်မမီဘူး But it is Jesus' obedience we are accounted into. It is Jesus' perfect righteousness that has been imputed to us. ဒါကြောင့်ယေရှုခရစ်တော်ရဲ့နားထောင်ခြင်းအားဖြင့်ကျွန်တော်တို့ရဲ့အတ္တမှာဖြောင့်မတ်ခြင်းကိုဖယားကခံစားစေတာဖြစ်ပါတယ် It is to the same amount. Even the world sin is also forgiven. They are also imputed righteousness. But the fact of the matter is somebody need to go and tell this good news to them. ဒါကြောင့်မို့အပြင်မှာရှိတဲ့လူတွေကိုလည်းပဲကျွန်တော်တို့ခံစားရတယ်လို့ခံစားစေခြင်းပါတယ်ဖခင်ကဒါပေမဲ့အဲ့ဒီလူတွေကြားဖို့ရန်အတွက်တစုံတစ်ယောက်တော့တူဒီမှာရှိတဲ့သားသမီးတွေကထွက်ပြီးမှပြောဖို့ကတော့လိုအပ်ပါတယ် It doesn't come automatically to them. သူတို့ရဲ့အတ္တထဲမှာအလိုအလျောက်ကတော့ရောက်သွားမှာမဟုတ်ပါဘူး You and I need to preach the gospel. ဒါကြောင့်မို့သင်နဲ့ကျွန်တော်ရဲ့အတ္တအထဲမှာတည်င်းကောင်းကိုပြောဖို့လိုအပ်ပါတယ် And they have to repent and turn around to Jesus Christ. ဒါကြောင့်မို့ကျွန်တော်တို့ပြောတဲ့အခါမှာသူတို့တွေကနောင်တရပြီးမှခရစ်တော်တန်လဲလာဖို့ဖြစ်ပါတယ် Let's go and talk about Jesus. ဒါကြောင့်မို့ကျွန်တော်ဒီကနေထွက်သွားတဲ့အခါမှာသခင်ယေရှုခရစ်တော်ရဲ့တည်င်းကောင်းကိုပြောဖို့ရန်အတွက်ဖြစ်တယ် Let's go and share what Jesus has done for you and me. ဒါကြောင့်မို့သခင်ဘာလုပ်ခဲ့တယ်လဲဆိုတော့ကျွန်တော်တို့သွားပြီးမှဝေငှရအောင် Tell your friends what Jesus has done in your life. ဒါကြောင့်ကျွန်တော်ရဲ့အသက်တာမှာဖယားဘာလုပ်ပေးတယ်လဲဆိုတာကိုပြောပြရအောင် Christianity is not religion, it is a way of life. ဒါကြောင့်ခရိယန်လို့ပြောတာဘာသာရေးမဟုတ်ပါဘူးတဲ့ကျွန်တော်တို့ခရိယန်ဆိုတာကဖယားနဲ့ဘလို့အဆက်ရတယ်ဆိုတဲ့အသက်ရှင်ခြင်းလမ်းဖြစ်ပါတယ် There are so many Myanmaris in Singapore right ကျွန်တော် now. တို့စင်ကာပူမှာမြန်မာပြည်သူပြည်သားတွေအများကြီးရှိပါတယ် This place is not enough for them. တကယ်တမ်းကျတော့ဒီနေရာကမလောက်ပါဘူး This church is very small to have every one of them. ဒီနေရာလေးကတော့တကယ်တမ်းကျတော့မြန်မာပြည်သူပြည်သားကိုလုံလောက်နေရာမပေးနိုင်ပါဘူးတကယ်တမ်းကျတော့အများကြီးပဲ You are a Myanmaris, you can reach a Myanmaris. ဒါကြောင့်ကျွန်တော်တို့ကမြန်မာပြည်သူပြည်သားတွေကိုကျွန်တော်တို့ I'm an Indian, I'm able to meet Indians and reach Indians. ဆိုတော့မြန်မာပြည်သားတွေကိုကျွန်တော်တို့တွားရောက်ပြီးမှတက်တေခံလို့ရတယ်သူတို့တွေကိုကောင်းကြီးပေးလို့ရတယ် Let's believe together. God will give us the ability and God will give us the boldness so that we can go and share this good news. ဒါကြောင့်ဖခင်တခင်ကကျွန်တော်တို့ကိုရဲရင်ချင်းပေးပါစေလှုပ်ဆောင်နိုင်ရတဲ့အစွမ်းတကူပေးပါစေထိုကဲ့သို့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာနော်ဖခင်မသိတဲ့သူတွေရဲ့အသက်တာထဲမှာဖခင်ရဲ့တည်င်းကောင်းတက်ရောက်ပါစေ So before I conclude, let me share with you how really are we able to reign? ကဲကျွန်တော်အနေနဲ့အဆုံးမတက်ခင်မှာမိမိရဲ့အသက်တာထဲမှာမြည်တို့စိုးစံရမလဲ By knowing the word, တစ်ချက်နှုတ်ကပတ်တော်ကိုသိခြင်းအဖြစ် by appreciating the word and accepting the word. နှုတ်ကပတ်တော်ကိုကျွန်တော်တို့ကသဘောတူယုံမကဘူးကျွန်တော်တို့ရဲ့အသက်တာမှာရောက်လာတဲ့အခါမှာအဲ့ဒီနှုတ်ကပတ်တော်ကိုကျွန်တော်တို့ကရင်ဝယ်ပိုက်ဖို့လိုအပ်တယ် Two things are given to us: နှစ်ချက်ခုနကျွန်တော်ပြောခဲ့ပြီးပြီ abundance of grace ဂျေဇုတော်ရဲ့ကြွယ်ဝခြင်း
gift of righteousness. ဖျားပေးတဲ့ဖြောင့်မတ်ခြင်း So you can live, you can reign over sin and death. ဒါကြောင့်မို့ကျွန်တော်တို့တယောက်ချင်းစီတိုင်းရဲ့အသက်တာမှာအပြစ်တရားဤသိခြင်းကနေ၎င်းအပြစ်တရားကနေ၎င်းသိခြင်းတရားကနေ၎င်းကျွန်တော်တို့ကအဲ့ဒီအပေါ်မှာစိုးစံရတဲ့အခွင့်ရှိတယ် Let's share this good news with our brothers and sisters who has not yet known the Lord Jesus ဒါ Christ. ကြောင့်မို့ကျွန်တော်တို့ရဲ့အသက်တာမှာခံစားရတဲ့သည်င်းကောင်းကိုမသိသေးတဲ့သူတွေကိုလည်းဆက်လက်ပြီးမှဝေမျှဖို့ရန်အတွက်ကျွန်တော်အနေနဲ့ခေါ်ဖိတ်ချင် May ပါ the Lord empower you to share this good news with dear ones, with your dear ဒါ ones. ကြောင့်မို့ကျွန်တော်တို့ချစ်ရတဲ့ကိုယ့်ရဲ့မိသားစုဆွေမျိုးအတိုင်းဝိုင်းတွေထဲမှာဒီနေ့ကြားနာရတဲ့နှုတ်ကပတ်တော်ကိုဝေမျှသောသားသမီးတွေဖြစ်ပါစေ